တာဂစ်ထရဂစ်ရောအတာဂတိုတာခုကဘာနာတာခုကဘာနာတာခုကဘာနာတဘလူတီခေအီခေအီတဝေတဘလူတီခေအီခေအီတဝေတဘလူတီခေအီခေအီတဝေပထုပါချီတညောပါပထုပါချီတညောပါပထုပါချီတညောပါတဘသူလောဝချီတဝေတဘသူလောဝချီတဝေတဘသူလောဝချီတဝေချီနေမေကြလူတို့ပွေးတို့လောချီနေမေကြလူတို့ပွေးတို့လောချီနေမေကြလူတို့ပွေးတို့လောနကလူဖောချီယာနကလူဖောချီယာနကလူဖောချီယာခလာတူအနုမှုအိုဟာခလာတူအနုမှုအိုဟာခလာတူအနုမှုအိုဟာနကပွိနခိုဒီပါနကပွိနခိုဒီပါနကပွိနခိုဒီပါထုကွီခလာတူဆော့ဆော့ထုကွီခလာတူဆော့ဆော့ထုကွီခလာတူဆော့ဆော့